အားလုံးပဲမင်္ဂလာပါဒီနေ့မှာတော့ Adidas မှာ American Dollar တန်း900ဘို့လောက်ရှိရဖက်နက်တွေပေါ့နော်အဲ့ဖက်နက်တွေဒါမရောင်းရဘဲနဲ့ပိတ်မိနေတာတစ်နှစ်လောက်ရှိသွားပြီပေါ့နော်အဲ့ဖက်နက်တွေကိုပြန်လဲရောင်းချဖို့အတွက် Kanye West နဲ့သဘောတူညီမှုအပြီးမှာ2023 6လပိုင်း1ရက်နေ့ပေါ့နော်အဲ့နေ့မှာဒါ Adidas ရဲ့ confirm application ကနေပြီးတော့ဒီ Yeezy ဖက်နက်တွေကိုရောင်းချပေးခဲ့ပါတယ်အဲ့ထင်မှာကျွန်တော်ဝယ်ခဲ့တဲ့ဖက်နက်တွေကတော့ Yeezy 350 V2 ဒါ carbon blue က Yeezy 350 V2 Zebra Yeezy 350 V2 da honest colorway Yeezy foam runner ဒီကောင် MH center Yeezy slide azuri နဲ့ဒီ 350 V1 pirate black colorway ကိုကျွန်တော်ဝယ်ခဲ့တာဖြစ်ပါတယ်ဆိုတော့အဲ့ဒီနေ့မှာ Adidas ကဖနက်အရန်ပေါင်း6,800,2300လောက်ကိုသူတို့ရောင်းခဲ့ပြီးတော့စုစုပေါင်း total American dollar တန်180ဘို့လောက်သူရောင်းခဲ့ရတယ် Kanye West ရဲ့အသက်တင်အမြက်ကတင်သူကAmerican dollar 25 million လောက်သူတို့ရခဲ့ပြောတယ်ဆိုတော့ Adidas ကတော့ဒီရခဲ့တဲ့အမြတ်တွေကိုသူက Kanye West ပြဿနာတက်ခဲ့တဲ့နေရာတွေကိုပြန်ပြီးတော့လှူမယ်ဆိုပြီးတော့သူတို့ပြောထားတယ်ပေါ့နော်ဆိုတော့ Yeezy ကမထွက်တာတစ်နှစ်လောက်ဖြစ်သွားပြီမယ်လို့လက်ရှိမှာအရင်အဲ့လောက်အများကြီးရောင်းရတယ်ဆိုတော့တော်တော်လေးတော့ Kanye West ရဲ့ဒီ fashion industry ပေါ်မှာလွှမ်းမိုးမှုကတော်တော်လေးများတယ်လို့ပြောလို့ရပါပေါ့နော်ဆိုတော့အဲ့ထဲမှာမှဒီ V1 လေးပါလာတော့ကျွန်တော်လည်းဒီကောင်လေးကိုတော့personal အနေနဲ့ဒါလေးကိုဝယ်ခဲ့တာဖြစ်ပါတယ်ဆိုတော့ဒီဖက်နက်ကတော့မထွက်တာ9နှစ်ကြာသွားပြီပေါ့နော်သူတို့က2015မှာဒီဖက်နက်ကပထမဆုံးချိန်ထုတ်ခဲ့တယ်နောက်ပိုင်းသူတို့2016မှာတစ်ချိန်ထုတ်တယ် restore ထုတ်တယ်အခု9နှစ်ကြာမှာဒီ Adidas ရဲ့ pirate black colorway ကို restore အနေနဲ့ပြန်ပြီးတော့ထုတ်ခဲ့တာဖြစ်ပါတယ်ဆိုတော့ဒီဖက်နက်ကကျွန်တော်တို့ဒီပုံမှန်မြင်နေကြကျွန်တော်တို့ခုနောက်ပိုင်းထွက်နေကြ350 V2 တွေနဲ့ဘာကွာလဲဆိုတာကိုကျွန်တော်တစ်ချက်အရင်ဆုံးရှင်းကြည့်ပါမယ်။ဒီ V2 နဲ့ V1 ကဘာကွာလဲဆိုလို့ရှိရင်သူက V2 ကသူ့ရဲ့ဖက်နက်ကတ်တင်ကနည်းနည်းလေးပိုပြီးကြီးတယ်လို့ပြောရမှာပေါ့နော်။အဲ့ပြင်ပြီးတော့သူကဒီ upper ဘိုင်းမှာဆိုလို့ရှိရင်လည်းသူ့ရဲ့ဒီကောင်ကနည်းနည်းမာတယ်။ V2 တွေကနည်းနည်းလေးပိုပြီးတော့မာတာပေါ့နော်။ V1 ကတော့သူကဒီကောင်ကအထဲမှာ layer ခမ်းမထားဘဲနဲ့သူပျော့ပျော့လေးပေါ့နော်။ပျော့ပျော့လေးပို့ပြီးတော့ဖြစ်တယ် soft ပို့ပြီးတော့ဖြစ်တယ်နောက်တစ်ခုကဒီ V2 ရဲ့ဒီ boost ကိုပေါ့နော်အောက် so boost ကိုအုပ်ထားတဲ့အပေါ် rubber ဆိုးကဒီကောင်နည်းနည်းလေးပျော့တယ် V2 ကနည်းနည်းလေးပျော့တယ်ဒီ V1 ကြတော့အဲ့ဒီ rubber ဆိုးကတော်တော်လေးမာတယ်ဒီကောင်ပေါ့နော်ဒါညှစ်ကြည့်လို့ရှင်တော်တော်လေးသိတာတယ် V1 က rubber ဆိုးကပို့ပြီးတော့မာတယ်နောက်တစ်ခုကသူကဒီကောင်မှာ twist strip reflector မပါဘူး V2 မှာဒီကောင်နေပါတယ်နောက်တစ်ခု V2 မှာဒီဘက်ကကျွန်တော်တို့သူ့ရဲ့ Yeezy ဆိုတဲ့ design ကလေးမပါဘူးပေါ့နော်ဖက်နက်အတွင်းဘက်မှာအဓိကဒီ V1 မှာမိုက်သွားတဲ့အချက်ကတော့သူ့ရဲ့ Swiss leather လေးနဲ့ဒီအတွင်းဘက်မှာအဲ့ဒီ Yeezy ဆိုတဲ့ဟာလေးကိုထည့်ပေးထားတာတော်တော်လေးမိုက်ပါတယ်အောက်ပိုင်း sole တွေကလည်းကျွန်တော်မတူဘူးပေါ့နော်ဒါကတော့ V1 ရဲ့ sole ဒီ sole လေးကတော့မြင်နေမကြလို့လားတော့မသိဘူးเนาะဒီကောင်လေးကပိုးပြီးတော့လှတယ်လို့တော့ကျွန်တော်ထင်တယ်ဒါကတော့ V2 တွေရဲ့အောက်ဆိုးဖြစ်ပါတယ်ဆိုတော့ sizing ကတော့ဒီကောင်က true size ပဲကျွန်တော်စီးတယ် true size ဖြစ်တယ်ဒီကောင်ကိုစီးကြည့်တာမှာ V2 တွေကိုစီးပြတာတဲ့ပိုးပြီးတော့ကောင်းတဲ့ feel ကိုရတယ်ပေါ့เนาะပိုးပြီးတော့ကောင်းတဲ့ခံစားချက်ကိုကျွန်တော်ရတယ်V2 တွေကြတော့ကျွန်တော်ဝယ်ထားပြီမယ်လို့အများကြီးသိမစီးပြဘူးကျွန်တော်က Yeezy ဆိုလို့ရှိရင်900ဟိုပဲအမြင်နဲ့စီးပြတာများတယ်900စီးပြတယ်ပြီးတော့ slide စီးပြတယ်ပေါ့နော်ဒီနောက်တစ်ခု phone runner လည်းကျွန်တော်ကြိုက်တယ် phone runner ကတော့ကျွန်တော်မစီးပြသေးဘူးဆိုတော့ဒီဖက်နက်ကတော့ကျွန်တော်တို့အရင်တုန်းကဆိုလို့ရှိရင်တော့ဒေါ်လာ1500 1000ဝန်းကျင်လောက်မှာသွားခဲ့တယ်ဖက်နက်ဒီပေါ့နော်အခုကတော့9နှစ်ကြာမှပြန်ပြီးတော့ထုတ်ခဲ့တာဖြစ်တဲ့အတွက်အခုလက်ရှိဈေးကတော့သူကဈေးအနေနဲ့ယန်ဂျပန်ယန်4000 5000ဝန်းကျင်လောက်မှာဒါ site ပေါ်မှာမူတည်ပြီးတော့သွားနေပါတယ်ဒီဖက်နက်တွေရဲ့ retail ဈေးကတော့ Yeezy 350 V2 တွေကရန်3000 1900ရှိပါတယ်resale ဈေးကတော့ဖက်နက်အမျိုးအစားလိုက်ပေါ်မူတည်ပြီးတော့ကွာသွားတာပေါ့နော်အဲ့ဒီထဲမှာတချို့ရန်နေဆိုချင်း retail ဈေးနဲ့ရနေရလည်းရှိပါတယ်ဒီရန်ကတော့ resale ဈေးမြောက်သွားတာပေါ့နော် resale ဈေးလည်းမြောက်တယ်တော်လေးလည်းမိုက်တယ်ဆိုတော့ဒီဖက်နက်ရဲ့ design ကကျွန်တော်10နှစ်လောက်ရှိသွားပြီဖြစ်တဲ့ design တစ်ခုပေါ့နော်ဒီ design ကဒါကျွန်တော်တို့ sneaker game မှာ Yeezy sneaker တွေဆိုပြီးတော့ဖြစ်လာစေခဲ့တဲ့ဒါ iconic ဖြစ်စေခဲ့တဲ့ Kanye West ရဲ့ဖန်တီးမှုတစ်ခုလို့လည်းကျွန်တော်တို့ပြောလို့ရပါတယ်ဒါတော်တော်လေးတော့
မိုက်ပါတယ်ဒီမနက်ကနောက်ပိုင်းမှာတော့ Yeezy တွေက Adidas နဲ့သူတို့ရှိမှကြံသေးတဲ့ stock တွေကိုထပ်ပြီးတော့ထုံးမလားကုန်မဲကုန်သွားပြီလားဆိုတော့ကျွန်တော်မသိသေးပါဘူးဒါထပ်ပြီးတော့ထွက်မယ်ဆိုပြီးတော့လဲဒါသတင်းလေးပုံမှာတက်လာရရှိရပေါ့နော်ဆိုတော့ကျွန်တော်တို့ဒီ Yeezy နှက်တွေဆက်ပြီးတော့ထုံးမလားမထုံးမလားဆိုတာတော့ဆက်ပြီးစောင့်ကြည့်ရမှာဖြစ်ပါတယ် Okay အားလုံးကျေးဇူးတင်ပါတယ်